မြမပလက်ဖောင်းပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပြည်သက်ကြီးတို့အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရောက်ပြည်သက်တွေမသိသေးတဲ့မူလန်းမင်းသမီးလျှိုလီဖေးရဲ့စိတ်ဝင်စားစရာဘဝအကြောင်းမဲ့ဖြစ်ပါတယ် Disney မှာအကြမ်းဆုံးအတက်ပေါ်အရေးဆုံးအစိုးဆုံးမင်းသမီးလို့ဆိုရမဲ့မူလန်းဇာကောင်နဲ့အဝင်းခွေးချဖြစ်လုံးအာကြီးလို့မူလန်းမင်းသမီးလို့ကဘာတီအောင်မြင်နဲ့မင်းသမီးလျိုလီဖေးအ धिक ပါဝင်ထားတဲ့နောက်ဆုံးထွက်2020မူလန်းဇာကာကတော့ရုံတင်ပြတာပေါ်အခက်ခဲဖြစ်နေကြကာပြီးခဲ့တဲ့စက်တင်ဘာလ၄ရက်နေ့မှာ Disney Company က primary ပြသပြီးတော့ပြိသက်တွေလက်တဲကိုထပ်ပေးခဲ့ပြီးဖြစ်ပါရယ် ဘလောက်ပဲအတားအဆီးတွေရှိတော့ညာလဲပဲမူလန်းကိုအကောင်းဆုံးဖန်ပြီးပုံဖော်သွားနိုင်ခဲ့တဲ့မင်းသမီးလျိုလီဖေးရဲ့တယုတ်ဆောင်မှုတွေကပရိသတ်တွေအတွက်အကျိနက်အားရမှုတွေအပြေဝရခဲ့ပါတယ်။ဒီတော့မူလန်းမင်းသမီးလေးလျိုလီဖေးရဲ့ပရိတ်သတ်မသိသေးတဲ့စိတ်ဝင်စားစရာအကြောင်းတွေကိုဖော်ပြပေးလိုက်ပါတယ်။ကိုဗစ်စာပြစ်တဲ့ဝူဟန်မှာတွေ့ခဲ့တဲ့မင်းသမီးလေးလျိုလီဖေး ဒီဖြာလက်ရှိမှာတော့ပေကျင်းမှာနေထိုင်နေပါဗဒါပေမဲ့တူမကဝူဟန်မှာမှုပွားနေတာဖြစ်ပါတယ်လက်ရှိကဘာမှာကပ်ဆိုင်နေတဲ့ကိုရိုနာဗိုင်းရပ်စ်စတင်တွေ့ရှိရတဲ့ data တွေကပြော့ကပြတ်နဲ့ပေါက်ပွားတဲ့နေရာမှာမင်းသမီးရဲ့အဖွားဖြစ်သူကနေထိုင်နေဆဲဖြစ်ပါတယ်ဒါပေမဲ့ရောဂါကူးဆက်ခံရခြင်းတော့မရှိပါဘူး ဒီကဲရဲ့ဖေဗူအာရီလတော့ကမင်းသမီးဖေးဖေးကသူမရဲ့မွေးဖွားရာဒေတာမှနေထိုင်ကြတဲ့သူတွေ၊သူမရဲ့ဆွေမျိုးအိမ်နီးချင်းပြိတက်တွေကိုနေအိမ်ထဲမှာပဲနေထိုင်ကြဖို့နဲ့ကျဲမာရဲ့အထူးကယူဆိုင်ကြဖို့တိုက်တွန်းလှုံဆော်ခဲ့ပါတယ်။အမေရန်း66နှစ်သက်မီလိုပါပဲ။ Disney မင်းသမီးတွေတဲကခတ်ဆိုးဆိုးမင်းသမီးလေးမူလန်းကအသက်66နှစ်သားရှိပေမဲ့သူမရဲ့တိုင်းကြီးအတွက်ရောက်တာတဦးလိုဟန်ဆောင်ပြီးတော့စံနံခတ်ထန်မှုတွေနဲ့ ရရဲ့ခရရဲ့မြင်းသမီးတလက်ဖြစ်ပါတယ်အသက်60နှစ်ဖြစ်ရမဲ့မူလန်းဇက်ကောင်း ਨੇ လိုက်ပတ်လုံးတဲ့မြင်းသမီးဖိဖိကလည်းတကယ့်အပြင်က60နှစ်တမိလို့ငယ်ရွယ်နုပျိုလို့ねဆဲချောတတ်မာလေလို့ပါပဲဒါပေမဲ့တကယ့်မူလန်းမြင်းသမီးဖိဖိကတော့အပြင်မှာ33နှစ်ရှိနေပါပြီ အရေးအကြောင်းကြည့်စင်တဲ့အသားရည်အရွယ်တင်နုပြို့လွဲ့တဲ့အလှပါတွေကဘယ်တော့ကြီးကြီးဆက်ကျော်တက်လေးလိုနုပြို့နေဆဲပဲဖြစ်ပါတယ်။မူလန်းကာရက်တာအတွက်ပြိုင်ဘက်တင်ရကိုအနိုင်ရခဲ့တယ်။မူလန်းထဲကသက်ကောင်နဲ့လိုက်ဖက်မဲ့တကယ့်မူလန်းအစ်စ်ကိုပုံပေါ်ဖို့အတွက်ရုပ်ရှင်ကာရက်တာတွေကကဘာတိုက်ကြီးငါးလိုက်တွေကရှာပွေခဲ့ရပါတယ်။လူပေါင်းတထောင်ကျော်ကဒီဆက်ကောင်အတွက်ဝီရောက်ရွေးချယ်ခံကြပြီးတော့အဲ့ဒီနေရာကမူလန်းသက်ကောင်နဲ့အလိုက်ဖက်ဆုံးအဖြစ်တီယိုမင်းသမီးဖေဖေဟာရွေးချယ်ခံရပါတယ်။ Disney ရဲ့ခဆဆခတန်သားမင်းသမီးလေးမူလနဲ့တူဖို့ဆိုတော့တော်ရုံအရေးချင်းတွေနဲ့တော့မပြေနိုင်ပါဘူး။ကိုခန့်ပညာ၊တိုင်းပညာတွေတက်ကျွမ်းရမယ်၊အင်္ဂလိပ်စကားမှို့ရမယ်၊အတတ်အပုပ်တွေလည်းကောင်းကောင်းလုပ်နိုင်ရမယ်။ဒီလိုအရေးချင်းတွေနဲ့ပြေဝရတဲ့မင်းသမီးဖေဖေဟာမူလန်းမင်းသမီးတယောက်ဖြစ်လာပါရဲ့။လက်တွေ့တွေကသူရဲကောင်းစစ်သည်လိုလည်းဖြစ်ဖို့လိုပါသေးတယ်။ Disney မင်းသမီးမူလန်းကတက်ပြက်တဲ့နေရာမှာစကီးအကြံဆုံးပါပဲ။ စလဲအာ fate, teachers, his his nah well းလုံးချုပ်ကြည့်ရင်အသက်အပေါင်းနဲ့တိုင်းတွင်ကိုခန့်ပညာတွေကနနေရအစစ်နဲ့မဟုတ်လို့ဒီကာရက်တာဝေဖို့အတွက်ဖေဖေကလဝိတိုင်းပညာတွေသင်ပေးပါတယ်။ဓာတမားတွေစီကဓာတိုင်းကစားခြင်းကိုလဲလေးလာလိုက်စားခဲ့တယ်။၃လတိတိမှာတရက်ကို9လရကြာမြင်းစီချင်းဓာတိုင်းချင်ချင်းမြှားပြစ်ချင်းတွေလေ့ကျင့်ခဲ့ရပါတယ်။နောက်ပြီးတော့ဓာရီမကတည်ပါဘူး။မထင်မှတ်တဲ့ဇဝင်ခန်းတွေမှာအံ့အားသင့်စရာကောင်းတဲ့စတက်ပြကွက်တွေကိုလဲ ဇာကာရဲမှာတယုတ်ဆောင်ပြသခေတာကိုမြင်တွေ့ရပါသေးတယ်။အဆိုပါရမီကဖျားပေးတဲ့ဆူလက်ဖြစ်ပါတယ်။မစ္စစ်လီယိုကဖျားကားပေးတဲ့အဆိုပါရမီလဲပါတဲ့အနုပညာတဲ့ဖြစ်ပါတယ်။ဂျပန်စင်ကဲဆောင်းမာယိုနာကာနိုဒိုအောတချင်းကိုတီဆိုထားပြီးတော့သူမရဲ့အမီးလျိုလီဖေးဆိုတဲ့အမီးနဲ့အလ်ပန်လဲထွက်ရှိပြီးဖြစ်ပါတယ်။ fashion မှာလဲစံပြဖြစ်ပါတယ်။မူလမင်းသမီးလေးကိုကြည့်လိုက်ရင်အဝိအစား fashion အပြင်အစင်တွေမှာဘယ်သူနဲ့မှမတူတဲ့၊ကွဲပြားပြီးတော့ကြီးကောင်းနေတဲ့ fashion တွေကိုဝတ်ဆင်လေးရှိပါတယ်။ကဘာကျော်အမတ်တဆိတ် brand တွေရဲ့တနမံအဖြစ်နဲ့ခန့်အပ်ခြင်းခံရတဲ့အသည့်မင်းသမီးဝတ်လိုက်တဲ့ fashion တွေကရေစိချောင်းတွေမှာရေးပန်းစားပါတယ်။ ကြောင်လေးတွေဆိုရင်အယုမှုချက်တတ်ပါတယ်။ဒီမှာကိုကက်လေးဒီလိုတင်စားရလောက်အောင်ကြောင်လေးဆိုရင်အယုမှုချက်ပါတယ်။နေအိမ်ရဲ့နောက်ဖက်ကခြံလေးထဲမှာကြောင်အကောင်30ခန့်မွေးထားပြီးတော့စိတ်တိုင်းကျချက်တယ်လို့သိရပါတယ်။စွန်ပြတဲ့ကြောင်လေးတွေ၊ lambda ကြောင်လေးတွေကိုမွေးစားကြည့်စုပေးတဲ့အဖွဲ့အစည်းမှလည်းသူမှပါဝင်ပါတယ်။ ပါတာစကား၅မြို့ထိတက်တဲ့မူလအမင်းသမီးတရုတ်မိခင်ပါတာစကားအပြင်အင်္ဂလိပ်ဂျပန်ကိုရီးယားပြင်သစ်စားတဲ့ပါတာစကား၅မြို့ကိုကျွမ်းကျင်ပိုင်နိုင်စွာပြောတတ်တယ်လို့သိရပါတယ်။ केपॉक ကဆယ်လီကြီးနဲ့ဒိတ်ခဲပူတဲ့ဖေဖေ2008ခုနှစ်อีซอအဒန်နဲ့2020 Odd in My Head drama ဇာတ်လမ်းတွေထဲမှာစုံပူတဲ့မင်းသားဆောင်ဆန်းဂျွန်ဂျွန်စောနဲ့နှိတော်လေးဇာတွဲခဲ့ပြီးတော့လက်ထက်ထိမ်းမြားကြလိုက်မြဲလို့အထီအောင်သတင်းတွေထွက်ပေါ်ခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲသူတို့ရဲ့အချစ်ရေးက2018ခုနှစ်မှာအဆုံးသတ်သွားခဲ့ပါတယ်။